ယနေ့ကျွန်တော်ပြောပြပေးတော့မယ့်အကြောင်းအရာကတော့ income statement တစ်စောင်ကိုဘယ်လိုဆွဲမလဲ gross profit net profit တွေရအောင်ဘယ်လိုတွက်မလဲဆိုတာကိုပြောပြပေးတော့မှာဖြစ်ပါတယ်အဲကြတော့ကျွန်တော်တို့ income statement တစ်စောင်ဆွဲတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့သိရမယ့်ချက်ကလေးတွေရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့ sale ပေါ့နော် net sale သိရပါမယ်ကျွန်တော်တို့ cost of sale သိရပါမယ်ပြီးရင် other income other expense အဲ့ဒါတွေသိရမှာဖြစ်ပါတယ်ပေါ့နော်ကျွန်တော်တို့အဲ့ဒီချက်တွေသိမှသာရင်ကျွန်တော်တို့ income statement တစ်စောင်ဆွဲလို့ရမှာဖြစ်ပါတယ်ကျွန်တော် income statement တစ်စောင်ဆွဲတဲ့အခါမှာကျွန်တော်တို့ဒီမှာဒီအချက်လေးတွေသိဖို့အတွက်ကျွန်တော်တို့အခြေခံသိရမယ့်အချက်ကလေးတွေရှိတယ်ပေါ့နော်အဲကြောင့်ကျွန်တော် net sale သိရဖို့ဆိုလို့ရှိရင်ကျွန်တော်တို့ sale ကိုသိရပါမယ် sale return ကိုသိရပါမယ် sale ရဲ့နဲ့ sale return ကိုနှုတ်လိုက်ရင်ကျွန်တော်တို့ net sale ရပါမယ်နော်အဲကြောင့်ကျွန်တော်တို့ cost of sale ကိုလိုချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ opening inventory ရှိတယ်ဆိုရင်ကျွန်တော်တို့ opening inventory သိရပါမယ် purchase သိရပါမယ် purchase return ရှိတယ်ဆိုရင်သိထားရပါမယ် carry invoice သိရပါမယ် closing inventory ရှိတယ်ဆိုရင်သိရပါမယ်ပေါ့နော်အဲကြောင့်ကျွန်တော်တို့ဒီချက်တွေရှိသိမှတ်ထားတယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့cost of sale ကိုတွက်လို့ရပါပြီပေါ့နော်ဟုတ်ပြီတခြားကတော့ income expense ပေါ့နော် expense ထဲမှာတော့ကျွန်တော်တို့အထွေထွေကုန်ကျစရိတ်တွေရှိတယ်ဒီပစ္စည်းတစ်ခုကိုရောင်းလိုက်လို့ရောင်းတဲ့အချိန်မှာကုန်ကျတဲ့ကုန်ကျစရိတ်တွေရှိတယ်ပေါ့နော်အဲ့ဒီကုန်ကျစရိတ်တွေအကုန်လုံးကိုကျွန်တော်တို့ဒါ expense လို့ခေါ်တယ်ပေါ့နော်ဟုတ်ပြီအဲကြတော့ကျွန်တော်တို့ကဒီ gross profit တစ်ခုရတယ်ဆိုလို့ရှိရင်ရလာပြီဆိုရင်တော့ဒီ income ကိုပေါင်းပြီး expense ကိုနှုတ်လိုက်ခြင်းအပြင်net profit ရမယ်ပေါ့နော်ဟုတ်ပြီအဲကြတော့ကျွန်တော်တို့ဥပမာအနေနဲ့တွက်ကြည့်ကြအောင်ပေါ့နော်ဟုတ်ပြီကျွန်တော်တို့ sale ကဘယ်လောက်ရှိတယ်ပေါ့နော်1000မို့ဒေါ်လာ1000မို့ရောင်းရတယ်ပေါ့နော်ဒေါ်လာ1000မို့ရောင်းရတယ်ကျွန်တော်တို့ sale return ပြန်လာတာကဒေါ်လာ9ရှိတယ်ဆိုပါစို့ပေါ့နော်ဟုတ်ပြီဒေါ်လာ9ရှိတယ်ဆိုကျွန်တော် net sale ဘယ်လောက်လဲ net sale ဆိုလို့ရှိရင်ကျွန်တော်တို့က sale တွေကနေ sale return ကိုနှုတ်ပြရပါမယ်နော် sale return ကိုနှုတ်ပြရမယ်ဟုတ်ပြီအဲကြတော့ကျွန်တော်တို့ကဒါ net sale 991ဆိုပြီးတော့ရတယ်ပေါ့နော်အဲကျွန်တော်တို့ cost of sale ကိုတွက်ကြမယ်cost of sale ကိုတွက်မယ်ဆိုရင်ကျွန်တော် opening inventory 300ရှိတယ်ပေါ့နော်ချီဒီနေ့ထဲမှာဝယ်လိုက်တာ300ရှိတယ်ပေါ့နော်ချီ return ကျွန်တော်တို့ကုန်ပစ္စည်းတွေဝယ်ပြီးတော့ကျွန်တော်တို့အတွက်အဆင်မပြေလို့ပေါ့နော်ပြန်ပို့လိုက်တဲ့ဟာ$5ရှိတယ်ဆိုပါလို့ပေါ့နော်ဟုတ်ပြီအဲကြတော့ carry invoice ကျွန်တော်တို့ကုန်ပစ္စည်းတွေတည်ယူတဲ့ခါမှာပေါ့နော်ဝယ်တဲ့ခါမှာကျွန်တော်တို့တည်ယူသေးရှိမယ်အဲ့ဒါကကျွန်တော်တို့$6ဆိုပါလို့ပေါ့နော်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဒီဟာတွေအကုန်လုံးကိုကျွန်တော်တို့ opening inventory purchase ကိုပေါင်းရမယ်ပြီးရင် purchase return ကိုကျတော့နှုတ်ပေးရမယ်ပေါ့နော်ပြီးရင် carry invoice ကိုပေါင်းပေးမယ်ပေါ့နော်ဟုတ်ပြီကြံမြင်ချင်းနှုတ်ပေးရမယ်ပြီးရင်ပေါင်းပေးရမယ် carry invoice ကိုပေါင်းပေးရမယ်ပေါ့နော်အကြတော့ကျွန်တော်တို့600နဲ့900ပေါ့နော်605ဟုတ်ပြီအကြတော့ကျွန်တော်တို့ဒါကတော့closing inventory ချက်တယ်ဒီနှစ်ပေါ့နော်ကျွန်တော်တို့အကုန်လုံးရောင်းပြီးလိုက်တဲ့အခါမှာကျွန်တော်တို့ကြံရစ်တဲ့ပေါ့နော်ကုန်ပစ္စည်းလက်ကျန်ဘယ်လောက်ရှိတယ်ပေါ့နော်ကုန်ပစ္စည်းလက်ကျန်ကကျွန်တော်တို့200ရှိတယ်ဆိုပါစို့ပေါ့နော်200ရှိတယ်ဆိုပါစို့အဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဒီခုနကစောနာကပေါ့နော်ပေါင်းထားတဲ့ຢာတွေကနေဒီ closing inventory ကိုနှုတ်ပေးရပါမယ်ပေါ့နော်ဟုတ်ပြီကြာလျာမှာကျတော့ဒါကကျွန်တော်တို့ cost of sale ပေါ့နော်ဒါ cost of sale ဖြစ်တယ်အဲဒီ cost of sale ကိုလိုချင်ကြကျွန်တော်တို့ opening inventory ရဲ့ purchase ရဲ့ carry invoice ရဲ့ကိုပေါင်းပြီးတော့ကျွန်တော်တို့ purchase return ကိုနှုတ်ပေးရတယ်ပေါ့နော် purchase return ကိုနှုတ်အဲ့ဒီဟာရတဲ့ဟာကိုအဲ့ဒီဟာရတဲ့ငွေကြေးပမာဏတွေကနေ closing inventory ကိုထပ်နှုတ်ပေးရတယ်ပေါ့နော်ထပ်နှုတ်လိုက်တဲ့အခါမှာကျွန်တော်တို့ cost of sale ရတယ်အဲကြောင့် cost of sale ရပြီဆိုရင်ကျွန်တော်တို့အကြမ်းပြင်းအမြတ်တွက်လို့ရပြီပေါ့နော် profit အကြမ်းပြင်းအမြတ်တွက်လို့ရပြီအဲကြောင့် gross profit ကိုလိုချင်ရင်ကျွန်တော်တို့က net sale တွေကနေကျွန်တော်တို့ cost of sale ကိုနှုတ်လိုက်ရုံပဲပေါ့နော်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ gross profit ရပြီးတဲ့နောက်မှာကျွန်တော်တို့ဒီမှာ income ပေါ့နော် discount receipt ရှိတာပေါ့နော်ရှိတယ်ဆိုရင်ကျွန်တော်တို့ထည့်ရမယ်ဒီမှာ10လို့ထည့်လိုက်မယ်ပေါ့နော်
ရှိတယ်ဆိုရင်ထည့်ရမယ်ပေါ့နော်မရှိဘူးဆိုရင်တော့မထည့်ဘူးပေါ့နော်ဟုတ်ပြီကျွန်တော် expand နေရတော့ကျွန်တော်တို့အကုန်လုံးကိုကျွန်တော်တို့ကပေါင်းပြီးတော့ဒီ gross profit ထည့်ရနေနှုတ်ပေးရမှာဖြစ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဒီမှာဘာလို့ selling နဲ့ general နဲ့ခွဲထားလဲဆိုတော့ဥပမာကျွန်တော်တို့တက်ပေါ့နော်ရောင်းတဲ့နေရာကနေကုန်ကြတဲ့ကုန်ကြသိတွေကိုတက်မှတ်ထားတယ်general ကနေတက် general expand အနေနဲ့တက်မှတ်ထားတယ်ဆိုလို့ရှိရင်ကျွန်တော်ဘယ်ဟာဘလောက်ကုန်တယ်ဆိုတော့ခွဲပြီးသိအောင်လို့ဒီမှာတော့ခွဲထားတယ်ပေါ့နော်တကယ်ကအကုန်လုံးပေါင်းပြီးတော့မှနှုတ်လဲရတယ်ပေါ့နော်အဓိကတော့ကျွန်တော် net profit ရဖို့အတွက်ဆိုလို့ရှိရင်တော့အကုန်လုံးပေါင်းပြီးနှုတ်လို့ရတယ်ဒါအားကြောင့်ကျွန်တော်တို့တက်ပေါ့နော်ဒီ sale ဘက်ကနေဘလောက်ကုန်ကြတယ် general ဘက်ကဘလောက်ကုန်ကြတယ်ဆိုတာသိရအောင်လို့ဒါခွဲပေးထားပါပေါ့နော်ဟုတ်ပြီကျွန်တော်တို့ရောင်းချတဲ့နေရာမှာဆလာရီပေါ့နော်ဆလာရီဘလောက်ရှိတယ်ကျွန်တော်ကတော့ဒီမှာဥပမာအနေနဲ့ဆိုလို့ရှိရင်10လောက်ပဲထည့်လိုက်မယ်ပေါ့နော် commission က3ပေါ့နော်ကြော်ညာက5ပေါ့နော်ကျွန်တော်တို့ဒီမှာ depreciation of motor vehicle ပေါ့နော်ကျွန်တော်တို့စက်ပစ္စည်းတွေဆိုတာကဒီတစ်နှစ်ပြီးသွားလို့နောက်တစ်နှစ်ဆိုမူလဈေးနှုန်းတိုင်းမရတော့ဘူးပေါ့နော်ကျွန်တော်တန်ဖိုးရောကြသွားတယ်ဘယ်လောက်တန်ဖိုးရောကြသွားလဲကိုကနှစ်ထန်းအနေနဲ့ကျွန်တော်တို့သတ်မှတ်ပြီးရင်ရောကြတဲ့ငွေကြေးပမာဏကိုကျွန်တော်တို့ expand အနေနဲ့ပြန်ပြီးတော့နှုတ်ပေးရတယ်ပေါ့နော်အဲတော့ကျွန်တော်3လို့ပဲထားလိုက်မယ်ပေါ့နော်3လို့ပဲထားလိုက်မယ်general expand ထဲမှာကျတော့ကျွန်တော်တို့ salary ပေါ့နော် salary ကို12လို့ထားလိုက်မယ်ဟုတ်ပြီ like in 3ပေါ့နော် telephone bill 5ပေါ့insurance 7ပေါ့နော်ငှားရန်ကကျွန်တော်တို့10ပေါ့နော်ဒီမှာကတော့ကျွန်တော်တို့ကွန်ပျူတာဆိုလဲစက်ပစ္စည်းတွေဖြစ်တဲ့အတွက်ကျွန်တော်တို့ကမူရင်းတန်ဖိုးတတ်မှတ်လို့နောက်တစ်နှစ်ကိုပြန်တည်သွားတဲ့အခါမှာမူရင်းတန်ဖိုးတိုင်းတည်လို့မရဘူးပေါ့နော်ကျွန်တော်တို့ဥမာဒီကွန်ပျူတာ9နှစ်ခံတယ်ဆိုရင်ကျွန်တော်တို့ကတစ်နှစ်ကိုဘယ်လောက်ပြန်လျှော့သွားမလဲဆိုတာတတ်မှတ်ရမယ်ပေါ့နော်အဲ့တတ်မှတ်တဲ့ဟာကိုကျွန်တော် expand အနေနဲ့ပြန်ပြီးတော့ထည့်ပေးရတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့အတိုးပေါ့နော်ကျွန်တော်တို့ကဥမာကျွန်တော်တို့ရဲ့ငွေရင်းနှီးကတခြားလူတွေကနေချီရတယ်ဆိုကျွန်တော်တို့အတိုးတွေပေးရမယ်ပေါ့နော်ကျွန်တော်တို့အတိုးပေးရတယ်ဆိုလို့ရှိရင်ဒီမှာအတိုးပေးရတဲ့ဟာကို expert မှာထည့်ပေးတယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့ဒီမှာ office supply ပေါ့နော် office supply ကိုကျွန်တော်10ထည့်လိုက်မယ်ပေါ့နော်ဟုတ်ပြီအဲ့ဒါတွေရှိတယ်ပေါ့နော်အဲ့ဒါတွေရှိလို့ရှိရင်ကြတော့ကျွန်တော်တို့ဓာတ်တွေအကုန်လုံးကိုကြတော့ကျွန်တော်တို့ပေါင်းပေးရမယ်ပေါ့နော်ပေါင်းပေးရမယ်ဟုတ်ပြီကျွန်တော် salary ဘက်ကဘယ်လောက်ရှိတယ်ပေါ့နော်ဘယ်လောက်ရှိတယ်ပေါ့နော်20ရှိတယ် sorry နေချင်းဘက်ကကျတော့ဘယ်လောက်ရှိတယ်ပေါ့နော်ချင်းဘက်ကဘယ်လောက်ရှိလဲ59ရှိတယ်ကျွန်တော်တို့အဲ့ဒီexpand နှစ်ခုကိုကျွန်တော်တို့ပေါင်းပေးရမယ်ပေါ့နော် expand နှစ်ခုကိုပေါင်းပေးရမယ်ဟုတ်ပြီ80ရှိတယ်ဟုတ်ပြီ expand တစ်ခုကိုပေါင်းပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ gross profit ရှိတယ် discount receipt income ရှိမယ် expand ရှိမယ်အကြကျွန်တော် gross profit နဲ့ discount receipt income ကိုပေါင်းပြီးတော့ expand ကိုနှုတ်ရမယ်ပေါ့နော်16ရတယ်ပေါ့နော်အဲ့916ကကျွန်တော်တို့အခွန်မဆောင်ခင်ပေါ့နော်ကျွန်တော်တို့ရဲ့ဝင်ငွေခွန်မဆောင်ခင်ရရှိတဲ့ net income ပေါ့နော်ဟုတ်ပြီကျွန်တော်916ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဝင်ငွေခွန်ဆောင်ရမယ်ပေါ့နော်ဝင်ငွေခွန်ကဘယ်လောက်ဆောင်ရမလဲပေါ့နော်ဒီမှာကျွန်တော်50ထည့်လိုက်မယ်ပေါ့နော်ဝင်ငွေခွန်ဆောင်ရတယ်ဟုတ်ပြီအဲ့ဝင်ငွေခွန်ဆောင်ရတယ်အဲ့ကြတော့ကျွန်တော်တို့ကဒီမှာဝင်ငွေခွန်မဆောင်ခင်ကျွန်တော်တို့ဝင်တဲ့ဝင်ငွေတွေကနေအခွန်ကိုကျွန်တော်တို့နှုတ်လိုက်လို့ရှိရင် net profit ရမယ်ပေါ့နော်ဒါကကျွန်တော်တို့ net profit ကိုလိုချင်တယ်ဆိုလို့ရှိရင်ကြတော့ဒီမှာဒီဝင်ငွေ
ဝင်ငွေကွန်မဆောင်ခင်ဝင်ငွေတွေကနေစောင့်လိုက်ရတဲ့ဝင်ငွေကွန်ကိုနှုတ်လိုက်ရုံပဲပေါ့နော်အဲဆိုရင်ကျွန်တော်တို့ဒါဆိုရင်net profit 466ကျွန်တော်ဒီနေ့ပြောပြပေးသွားတဲ့အကြောင်းအရာကတော့ကျွန်တော်တို့ income statement တစ်စောင်ဘယ်လိုဆွဲမလဲပေါ့နော် income statement တစ်စောင်မှာပါဝင်ရမယ့်အချက်အလက်တွေ net profit ရသည့်အထိအတွက်ချက်ပုံအစဉ်ကိုကျွန်တော်ပြောပြပေးသွားတာဖြစ်ပါတယ်ကျွန်တော်ရဲ့ channel မှာလည်းနောက်ထပ်သောဗီဒီယိုလေးတွေကိုကျွန်တော်တင်ဆက်ပေးမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်ပြီးသွားကြပါအောင်ကျွန်တော်နောက်ထပ်တင်သောဗီဒီယိုလေးတွေကိုလည်းကျွန်တော်တို့အချိန်နဲ့တပြေးညီသိရှိဖို့ရန်အတွက်ကျွန်တော်တို့subscribe ပေးရပါတော့ခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားပါအောင်လို့ကျွန်တော်တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်